Hello, Anubha Mingalawa. Tetna Mary Channel ma chu su ba de. Di nei do Mary ga Mary ma cha de khin ga be yida thu wi tha de Minga thu cha de you are special su de sa au ye akhan 3 ko phat pya bi ma chi ba de. Takay lo Mary ye channel ga ni tin set bi ni de a season le dui ko tbo cha de su lu shin no di channel le ko subscribe lou bi do khaw long le ko ba nei bi khe lo ya ba de. Da ma a tit thwa la dai le ma lut sa dan chi nai ma chi ba de.ကင်မရီတို့အခန်း3ကိုစလိုက်ချရအောင်အခန်း3တူများငါကိုဘလို့ထင်မလဲမသိဘူးတင့်ကိုတင်အထင်မကြီးပါနဲ့ကျမမှာအချင်းတစ်ခုရှိတယ်အဲ့ဒါကတော့တခုခုလောက်ခံနေတိုင်းတူများငါကိုဘလို့ထင်မလဲမသိဘူးဆိုပြီးဒွေးပူတက်တဲ့အချင်းပဲဒီအချက်ဟာကျမကိုတခွခွလောက်ခံနေတိုင်းမုန်းမယဲဖြစ်စီပြီးကိုလောက်ရမဲ့အလုပ်ထက်သူများရဲ့အမြင်ကိုပဲအာယုံပိုဆိုင်နေမိတတ်ပါတယ်သူများရဲ့အမြင်ကိုအာယုံဆိုင်မိလေကိုကိုကိုယုံကြည်မှုမရှိတော့လေပဲဒီလိုခံစားမိတဲ့အခါတိုင်းမှာဆိုရင်ကျမဟာဆီယာမကယ်ရိုလိုင်းမက်ခရူပြောတဲ့စကားကိုပြန်လည်တတိယလေးရှိတယ်ကယ်ရိုလိုင်းမက်ခရူဟာဟောပြောသူတယောက်ဖြစ်တယ်လို့စာရေးဆရာမတယောက်လည်းဖြစ်ပါတယ်။သူမဟာငငယ်တုန်းကအလုံးရှက်တတ်တဲ့သူတယောက်လို့ဆိုပါတယ်။သူမငယ်စဉ်ကနေထိုင်ခဲ့တဲ့ရက်ရွာမှာဒလိတစ်ခုရှိပါတယ်။အဲ့ဒါကတော့ပါတီပွဲကိုအိမ်တိုင်းလဲ့ပြီးကျင်းပတတ်တဲ့ဒလိပဲတဲ့။မိမိအိမ်အခန့်ရမယ်အလဲရောက်လာရင်လူကြီးတွေကအစားအစာတွေပြင်ဆင်ကြပြီးကလေးတွေကအဲ့တဲ့တွေကိုချောပြီးဘေးဖို့ပြင်ကြရတဲ့ကယ်ရိုလိုင်းမက်ခူးမှာမွေးချင်းညီအမလေးယောက်ရှိပြီးသူမဟာအကြီးဆုံးလို့ဆိုပါတယ်ပါတီပွဲမတိုင်ခင်ကတည်းကသူမတို့ဟာအဲ့တဲ့တွေကိုချောပြီးဘေးဖို့တချင်းတွေကျင့်ထားကြတယ်ဒီလိုနဲ့တကယ့်ဝေးနဲ့ရောက်ရှိလာပါတယ်အောက်ထပ်မှာအဲ့တဲ့တွေတဖွဲဖွဲရောက်ရှိလာကြပြီးပါတီပွဲစတင်နေပါပြီသူမတို့ညီအမလေးယောက်ကတော့အပေါ်ထက်မှရှိတဲ့အိတ်ခမ်းမှာကောင်းအောင်ပြစ်တံကစားနေကြတော့ပေါ့အဲ့ဒီအချိန်မှပဲမိမိကတက်လာပြီးကဲကလေးတွေတချင်းဆိုဖို့ပြင်ထားတော့နော်လို့လာပြောပါတယ်ကယ်ရိုလိုင်းဟာအာတင်းပြီးမိမိကိုပြောလိုက်တယ်မိမိသမီးတချင်းမဆိုချင်ဘူးဘာဖြစ်လို့မဆိုချင်တာလဲသမီးရှက်လို့သမီးကဘာကိုရှက်တာလဲလူတိုင်းကတမင်းကိုချိနေကြမှာဆိုတော့လေတမင်းကယ်ရိုလိုင်းညီကိုညီအထင်ကြီးမနေပါနဲ့အောက်ထပ်မှာရှိနေတဲ့လူတွေကညီကိုစိတ်ဝင်စားမယ်လို့ထင်တာသူတို့ကညီကိုစိတ်ဝင်စားနေမှာမဟုတ်ဘူးညီရဲ့အလုပ်ကသူတို့ကိုပြောအောင်လုပ်ပေးဖို့ပဲဒါကြောင့်ဘွားပြီးဆူလိုက်ရင်ရပြီမိမိစကားကိုချားလိုက်ရချိန်မှာကယ်ရိုလိုင်းဟာတော်တော်လေးစိတ်သက်သာရရသွားတယ်စိတ်ဖြည့်စင်မှုတွေလည်းယုတ်ကြသွားတယ်တဲ့ဒါနဲ့ဂီတာယူပြီးအောက်ဆင်းသွားတယ်တချင်းကလည်းပို့ပါပျော်ရွှင်စွာတီးဆိုနိုင်ခဲ့တယ်လို့ဆိုပါတယ်မှန်ပါတယ်ကျမတို့အများစုကလည်းအချင်းတော်တော်များများမှကယ်ရိုလိုင်းလိုပဲကိုကိုကိုအလွန်အထင်ကြီးနေတတ်ပါတယ်ငါရဲ့ဥစားစင်ရင်မှုကိုသူများကြည့်နေမလားငါရဲ့အပြုတ်အမူအပြောအဆိုတွေကိုသူများကြည့်နေမလားငါလုဆောင်လိုက်တဲ့အလုပ်နဲ့ပတ်သက်ပြီးသူများဘလို့ပြောမလဲအဆရှိတဲ့ဖြစ်မိမိပါတာအတွေးလွန်ပြီးစိုးရိမ်မှုများနေတတ်ပါတယ်တကယ်လက်တွေကကျမတို့ထင်ထားတယ်လို့မစိုးရွားပါဘူးလူတိုင်းကသူ့ဘဝနဲ့တူအလုပ်ရှုပ်နေကြတယ်ကိုယ့်ကိုတကူးတကအာယုံစိုက်နေဖို့ဆိုတော့ဖြစ်နိုင်ခြေရခိုင်တော့အလွန်နဲပါတယ်ဒါကြောင့်သူများငါ့ကိုဘလို့ထင်မလဲမသိဘူးဆိုပြီးတွေးပူနေမဲ့အဆောင်မိမိလှုပ်ဆောင်ရမယ်အလုပ်ကိုတာအာယုံစိုက်ခြင်းကပုံမို့ကောင်းမွန်တဲ့ရလက်ကိုရရှိလာစေနိုင်မှာဖြစ်ပါတယ်မှတ်ထားနော်လူတွေကတင်းထင်းတလို့တင်းအပေါ်အာယုံစိုက်နေခြင်းမရှိတဲ့အတွက်တင်းလှုပ်ဆောင်မဲ့အလုပ်တွေကိုလွတ်လပ်ပေါ့ပါစွာလှုပ်ဆောင်နိုင်ပါရလက်တွေးတော်ဆင်ခြင်ခြင်းကန်တာမိခွန်းနံပါတ်1ဤအခန်းဖတ်ပြီးတွားချိန်မှာတင်ပါတွေတင်းယူရရှိမိလေမိခွန်းနံပါတ်1သူများရဲ့အမြင်ကိုဘလို့အချိန်မျိုးမှာ
တင်ပူပြီးခရုစိုက်တလိရှိလေမေခွန်းနံပါတ်3စူးရင်ပူပန်မှုတွေဝင်လာရင်ဘလို့ဖြေရှင်းမယ်လို့တင်စဉ်းစားထားပါတယ်အခန်းတုံးကလည်းနည်းနည်းတူပါတယ်အခန်းတုံးပြီးသွားပါပြီတကယ်လို့မီရီလီတာထားတဲ့စာအုပ်တွေကိုချိန်နစ်တက်တယ်ဆိုရှင်တော့စာအုပ်ဆိုင်ကြီးတွေမှာစုံစမ်းမေးမြန်းပြီးတော့ဝယ်ယူနိုင်ပါတယ်အွန်လိုင်းကနေမှာယူချင်တယ်ဆိုရှင်တော့ November Book Store ကနေတစ်ဆင့်မှာယူလို့ရပါတယ်တကယ်လို့ထိုင်းနိုင်ငံကနေဆိုရှင်တော့ book.mm ဆိုတဲ့ page ကနေတစ်ဆင့်မှာယူလို့ရပါတယ်စင်ကာပူကနေဆိုရှင်တော့ Sabi Chittu ဆိုတဲ့ account ကနေဆက်တွေ့ပြီးတော့မှာယူလို့ရပါတယ်အခန်းလေးမှာပြန်လည်ဆုံတွေ့ချင်ရအောင်ကျေးဇူးတင်ပါတယ် bye